ဒီနေ့ဗီဒီယိုလေးမှာတော့ combo နဲ့ ListBox ကိုအသုံးပြုပြီး stationery listing ဆိုတဲ့ tutorial လေးတစ်ခုရေးပြပါမယ်။စလိုက်အောင် combo box ဖြစ်ပါတယ်။ user ကိုတစ်ခုခုရွေးချယ်မှုပေးချင်တဲ့အချိန်မှာသုံးကြပါတယ်။ radio button သုံးပြီးရွေးချယ်ခိုင်းလဲရတာပဲ။ဘာဖြစ်လို့ combo သုံးရမလဲဆိုရင်နော် radio button ကိုသုံးမယ်ဆိုလို့ရှိရင် form ပေါ်မှာဖြန့်ပြီးပြရတာဖြစ်တဲ့အတွက်နေရာအများကြီးယူပါတယ်။ combo ကတော့ဒီတစ်ကြောင်းလေးပဲမို့နေရာယူသက်သာပါတယ်။အောက်ကတော့ ListBox ပါ။ combo နဲ့သဘောတရားချင်းဆင်တူပါတယ်။မတူတဲ့ချက်ကတော့ combo မှာက single select တစ်ခုပဲရွေးလို့ရမယ်။ list မှာကတော့ multi select တစ်ခုထပ်ပို့ပြီးတော့ရွေးလို့ရပါမယ်။ဒါမှတင်ပါတယ်။ program မှာလုပ်ပေးရမယ့်ပုံစံကကုန်ပစ္စည်းအမျိုးအမည်ကိုရွေးလိုက်မယ်။အဲ့ဒီအမျိုးအမည် category ထဲမှာပါတဲ့ stock ကုန်ပစ္စည်းတွေကိုအောက်က ListBox မှာဖော်ပြပေးရမှာဖြစ်ပါတယ်။ show selected ဆိုတဲ့ခလုတ်ကိုနှိပ်လိုက်တယ်ဆိုရင်တော့ListBox မှာရွေးထားတဲ့ item ကိုဖော်ပြပေးရမှာဖြစ်ပါတယ်။ show all ဆိုတာကိုနှိပ်လိုက်ရင်တော့ဒီ ListBox ထဲမှာရှိတဲ့ stock တွေအကုန်လုံးကိုပြပေးရမှာဖြစ်ပါတယ်။ close ကိုနှိပ်လိုက်ရင်တော့ program နဲ့ထွက်မယ်။ရမယ်ထင်ပါတယ်။ဒါလေးကိုရေးကြည့်အောင်။ combo နဲ့ ListBox ထဲမှာပြမဲ့ data တွေကို array ထဲမှာအရင်ဆုံးထည့်ထားပါမယ်။အဲ့ဒီ coding လေးကိုကျွန်တော်တို့ form လုပ်ဘက်မှာတွားရေးပါမယ်။အရင်ကတော့ form လုပ်ဘက်ကိုသွားမယ်ဆိုလို့ရှိရင် form ကိုနှစ်ချက်နှိပ်တဲ့ပုံစံနဲ့တွားခဲ့ပါတယ်။အခုကျွန်တော်တို့ form ရဲ့တခြား event တွေကိုမိတ်ဆက်ရင်းနဲ့ form လုပ် event ကိုတွားလို့ရတဲ့နည်းနောက်တစ်ခုကိုပြသပေးပါမယ်။ပထမဦးဆုံး form ကိုရွေးပါ။ညာဘက်က property box မှာမိုးရိုးသွားပုံစံလေးရှိပါတယ်။ event ဖြစ်ပါတယ်။ဒါကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တော့ form control မှာရှိတဲ့ event တွေအားလုံးကိုတွေ့ရမှာဖြစ်ပါတယ်။ကျွန်တော်တို့ပုံမှန်အားဖြင့်အသုံးပြုနေကြ default load event ရှိပါတယ်။အဲ့လိုပဲ key down keyboard က close တစ်ခုနှိပ်လိုက်တဲ့အချိန် click form ပေါ်မှာ mouse တစ်ချက်နှိပ်လိုက်တဲ့အချိန် form closing form ပိတ်နေတဲ့အချိန်အစရှိသဖြင့် event တွေအများကြီးရှိပါတယ်။ဒီ event တွေကိုကျွန်တော်တို့ကလိုအပ်သလိုအသုံးပြုလို့ရပါတယ်။အခုလောဆယ်တော့ form ရဲ့ loading event မှာ coding ရေးမှာဖြစ်တဲ့အတွက် form load event မှာနှစ်ချက်နှိပ်လိုက်ပါမယ်။ဒါဆိုရင်လည်းကျွန်တော်တို့ form ရဲ့ load event ကိုရောက်သွားမှာဖြစ်ပါတယ်။ရမယ်ထင်ပါတယ်။ array တွေမကြီးညာခင်မှာ variable scope အကြောင်းကိုအရင်ဆုံးပြောပြချင်ပါတယ်။ကျွန်တော်တို့ကဒီနေရာမှာ int I ဆိုတဲ့ variable ကိုကြီးညာလိုက်မယ်ဆိုလို့ရှိရင်ဒီ I ကိုအသုံးပြုလို့ရမယ်နေရာကသူနဲ့ကက်ရဲ့တွန်ခွင်းအဖွင့်အပိတ်အတွင်းမှာပဲအသုံးပြုလို့ရမှာဖြစ်ပါတယ်။တကယ်လို့တခြား event ကနေပြီးတော့ဒီ I ကိုအသုံးပြုခြင်းတယ်ဆိုရင်ကျွန်တော်ဒီကနေပြီးတော့လှမ်းခေါ်ကြည့်လိုက်ပါမယ်။ I ဆိုတာမရှိပါဘူး။ဒီ event ထဲမှာပဲ I ဆိုတဲ့ variable ဟာ available ဖြစ်တာတွေ့ရပါလိမ့်မယ်။ကျွန်တော်ကအခုကြီးညာမဲ့ array တွေဟာ form load event နဲ့မဟုတ်ဘဲနဲ့တခြား event တွေကပါအသုံးပြုချင်တာဖြစ်တဲ့အတွက်သူ့ကိုဒီ event ရဲ့အပေါ်မှာရှိတဲ့ plus scope အထိတက်ပြီးတော့ကျွန်တော်ကြီးညာလိုက်ပါမယ်။ဒီလို variable ကြီးညာတာကို global variable ကြီးညာတယ်လို့ခေါ်ပါတယ်။ဒီနေရာမှာကြီးညာလိုက်လို့ရှိရင် FRM stationery list plus အတွင်းမှာရှိတဲ့ event နဲ့သူ့ကိုခေါ်သုံးလို့ရသွားမှာဖြစ်ပါတယ်။ string တောင်းဝင် AR category နောက်တစ်ခုကတော့ jacket array တစ်ခုဖြစ်ပါတယ် string တောင်းဝင်နောက်ထပ်တောင်းဝင် AR stock အခုကြီးညာထားတဲ့ variable နှစ်ခုကိုကျွန်တော်တို့ form load event မှာ data ထည့်လိုက်ပါမယ်အခုဆိုရင်တော့ AR category တွေကို pen pencil ရဲ့ marker ရဲ့ဆိုပြီးတော့ element 3ခုထည့်ထားပါတယ်ပြီးရင် AR stock ထဲကိုတော့ link monster assembly reno ဆိုတဲ့ array ရဲ့ box mark line daily ဆိုတဲ့ array ရဲ့ pilot marker နဲ့ horse marker ဆိုတဲ့ array 3ခုပေါင်းပြီးတော့ jacket array တစ်ခုအနေနဲ့ထည့်ထားပါတယ်ပထမဆုံးကွက်မှာ pen နဲ့ပတ်သက်တဲ့ data တွေထည့်ပေးထားဖြစ်ပါတယ်ဒုတိယကွက်မှာတော့ pencil နဲ့ပတ်သက်တဲ့ data တွေထည့်ပေးထားဖြစ်ပါတယ်တတိယကွက်မှာတော့ marker နဲ့ပတ်သက်တဲ့ data တွေကိုထည့်ပေးထားတာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့က run လိုက်တာနဲ့ combo ထဲကို category data တွေအရင်ဆုံးထည့်ပေးရမှာဖြစ်ပါတယ်ဒါကြောင့်မလို့စပြီးတော့ကျွန်တော်ရေးလိုက်ပါမယ် for each string str and AR category လို့ရေးလိုက်ပါမယ် for each ဆိုတာဒီလို array တွေကိုတစ်ခုချင်းစီ array element 9ကို looping ပတ်ချင်တဲ့အချိန်မှာအသုံးပြုတဲ့ looping ပုံစံတစ်ခုဖြစ်ပါတယ်
ဒီလိုရေးထားမယ်ဆိုရင် AR category ထဲမှာရှိနေတဲ့ element တိုင်းဟာ looping တစ်ပတ်တိုင်းမှာ str variable တွေကိုဝင်လာမှာဖြစ်ပါတယ်ပထမဆုံး looping တစ်ပတ်မှာ pen ဆိုတဲ့ data str ကိုရောက်လာမှာဖြစ်ပါတယ်ဒုတိယတစ်ပတ်မှာတော့ pencil ဆိုတဲ့ data ဟာ str ကိုရောက်လာမှာဖြစ်ပါတယ်looping နောက်ဆုံးတစ်ပတ်မှာတော့ marker ဆိုတဲ့ data str ကိုရောက်လာမှာဖြစ်ပါတယ်ရမယ်ထင်ပါတယ်အဲဒီ str ကိုအသုံးပြုပြီးတော့ကျွန်တော် combo တွေကို data တွေထည့်ပါမယ် cbo category data ထည့်ပေးရမယ့်ပုံစံက items.add ဖြစ်ပါတယ်ပြီးတော့နော်နောက်မှာထည့်ခြင်းတဲ့ data str semicolon ရမယ်ထင်ပါတယ် combo တွေကို data ရောက်မြောက်တစ်ခေါက်လောက် run ကြည့်အောင် combo နဲ့ရေးလိုက်ပါမယ်ဒါဆိုရင်ကျွန်တော်ခုန array ထဲမှာရှိတဲ့ pencil marker ရဲ့ဒီထဲကိုရောက်ရှိနေဖြစ်ပါတယ်ရွေးကြည့်လိုက်မယ်ရမယ်ထင်ပါတယ်ပြီးရင်ကျွန်တော်တို့က combo ကိုရွေးလိုက်တဲ့အချိန်မှာအဲ့ဒီ combo မှာရွေးလိုက်တဲ့ category နဲ့ကန့်ညီတဲ့ stock တွေကို ListBox ထဲမှာပြပေးရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ combo ရဲ့ selected index chain ဆိုတဲ့အပိုင်းကိုသွားလိုက်ပါမယ် combo မှာနှစ်ချက်နှိပ်လိုက်ရင်ဒီဘက်ကိုရောက်လာမှာဖြစ်ပါတယ်အဲ့မှာကျွန်တော်တို့က ListBox ထဲကို data ထည့်ရမှာဖြစ်ပါတယ် ListBox ထဲကို data မထည့်ခင်မှာကျွန်တော်တို့ကအဲ့ဒီ ListBox ကိုပထမဦးဆုံး clear လုပ်ဖို့လိုပါတယ် lst stock ရဲ့ items.clear ဆိုတဲ့ method ကိုအသုံးပြုလို့ရပါတယ်ပြီးသွားရင်အပေါ်မှာ combo ထဲကို item တွေထည့်တဲ့ပုံစံအတိုင်းပဲ foreach string str and ar stock တောင်းခွင်ပြီးရင် combo ကရွေးထားတဲ့ selected index ကိုထည့်ပေးလိုက်ပါမယ် cpu category selected index combo ရဲ့ selected index ဆိုတာ combo မှာရွေးထားတဲ့ item ရဲ့ index ဖြစ်ပါတယ် combo မှာဘာရွေးထားလဲဆိုတာ selected index ကိုကြည့်ပြီးတော့သိနိုင်တယ်လို့ combo မှာတစ်ခုခုကိုရွေးထားစေခြင်းနဲ့ဆိုလို့ရှိရင်လည်းဒီ selected index တွေကို value assign လုပ်ပြီးတော့ထည့်ပေးလို့ရပါတယ် selected index ကို0ပေးလိုက်မယ်ဆိုရင် combo ရဲ့ item တွေထဲကပထမဦးဆုံးတစ်ခုကိုရွေးထားပြီးသားဖြစ်သွားမယ်1ပေးလိုက်မယ်ဆိုလို့ရှိရင်တော့ဒုတိယတစ်ခုကိုရွေးထားပြီးသားဖြစ်သွားပါလိမ့်မယ်ရမယ်ထင်ပါတယ်ကျွန်တော်တို့က for loop မှာ combo ထဲကို pen ရဲ့ pencil ရဲ့ marker ရဲ့ item 3ခုထည့်ထားခဲ့ပါတယ် combo မှာ item တစ်ခုခုကိုရွေးလိုက်တာနဲ့ဒီ selected index chain event ကိုရောက်လာမယ် combo ရဲ့ selected index ဟာ AR category array ရဲ့ index တွေနဲ့ကိုက်ညီနေတဲ့အတွက်အခုလို AR stock jacket array ရဲ့ပထမ array index အဖြစ်တရက်ယူသုံးလိုက်တာဖြစ်ပါတယ် combo မှာ pen ကိုရွေးထားရင် selected index က0ဖြစ်မယ်ဒါဆို AR stock ရဲ့0ကွက်က array lint monster simply reno ဆိုတဲ့ array ကိုရလာမှာဖြစ်ပါတယ် pencil ကိုရွေးထားရင် selected index က1ဒါဆိုရင် AR stock ရဲ့1အကွက်က boss mark line daily ဆိုတဲ့ array ရလာမှာဖြစ်ပါတယ် marker ကိုရွေးထားတယ်ဆိုလို့ရှိရင်တော့ pilot marker နဲ့ horse marker ဆိုတဲ့ array ကိုရလာမှာဖြစ်ပါတယ်ဒီထိရမယ်ထင်ပါတယ်ရလာတဲ့ array ကို for each နဲ့ looping ပတ်ပြီးတော့ ListBox တွေကိုထည့်လိုက်ပါမယ် lst stock.items.add str ဖြစ်ပါတယ်တစ်ခေါက်လောက် run ကြည့်အောင် category မှာ pen လို့ယူလိုက်ပါမယ်ဒါဆိုရင် lint monster simply reno ဆိုတာထွက်လာပါတယ် pencil ဆိုရင်ရော marker လို့ယူလိုက်ရင်ရမယ်ထင်ပါတယ်ကျွန်တော်တို့ show selected တို့ show all တို့ကိုဆက်ပြီးတော့ရေးကြည့်အောင် cmd show selected ရဲ့ click event ကိုသွားလိုက်မယ်အဲ့မှာကျွန်တော်တို့ကအရင်ဆုံးဆက်လိုက်ပါမယ် if lst stock ရဲ့ selected items ရှိပါတယ် s ပါပါတယ်တကယ်လို့ကျွန်တော်တို့က ListBox မှာတစ်ခုခုကိုရွေးထားရဆိုလို့ရှိရင်သူ့ရဲ့ count က greater than 0ဖြစ်နေပါလိမ့်မယ်တခုမှရွေးမထားဆိုလို့ရှိရင်သူ့ရဲ့ count 0ဖြစ်နေပါလိမ့်မယ်ဒါကို greater than 0နဲ့ဆက်လိုက်မယ်တခုခုရွေးထားတယ်ဆိုတော့မှကျွန်တော်တို့က messagebox.show ဒီချိန်မှာတော့ကျွန်တော်တို့ messagebox ကိုအရင်လိုစာသားကြီးပဲမပြတော့ပါဘူး messagebox ကိုအင်္ဂါစုံစုံလေးဖြစ်အောင်ရေးပြပါမယ်ပထမဆုံးကျွန်တော်တို့က messagebox.show ဆိုတဲ့ method ကိုဝင်စားချလိုက်တာနဲ့
ဒီမှာ Messagebox.show ရဲ့ overload တွေကိုလာပြနေမှာဖြစ်ပါတယ် 1 of 21 ဖြစ်တဲ့အတွက် Messagebox.show method ကိုအသုံးပြုလို့ရတဲ့ပုံစံ22နည်းရှိရလို့ပြောတာဖြစ်ပါတယ်ကျွန်တော်တို့ဒီဘက်ကများလေးကိုနှိပ်ကြည့်မယ်ဆိုလို့ရှိရင်ဒါဒုတိယ overload Messagebox.show method ကိုအသုံးပြုလို့ရတဲ့နောက်ထပ်ပုံစံတစ်ခုဖြစ်ပါတယ်ထပ်နှိပ်မယ်ဆိုလို့ရှိရင်နောက်တစ်ခုပြပါမယ်ထပ်နှိပ်မယ်ဆိုနောက်တစ်ခုပြပါမယ်ကျွန်တော်တို့က9ခုမြောက် overload မှာရှိတယ် message စာသားရယ်ပြီးသွားလို့ရှိရင်အပေါ်မှာပြမယ် caption လေးရယ်နောက်ပြီးတော့ message box button တွေရယ် message box icon ရယ်လေးခုကိုထည့်ပြီးတော့ရေးပြပါမယ်ပထမဆုံးပြမယ် message စာသားကတော့ ListBox ရဲ့ selected item to string ဖြစ်ပါတယ် ListBox မှာရွေးထားတဲ့ item ရဲ့နာမည်ဖြစ်ပါတယ်ပြီးသွားရင်အပေါ်က caption မှာတော့ကျွန်တော်တို့ကstationery list လို့နာမည်ပေးလိုက်ပါမယ်ပြီးသွားရင် Messagebox button Messagebox button okay yes no okay cancel အစရှိသဖြင့်အများကြီးရှိပါတယ်နောက်က message ကိုပြရုံပဲဖြစ်တဲ့အတွက် Messagebox button okay ကိုသုံးပါမယ်ပြီးသွားရင် Messagebox icon မှာဒီမှာလည်းပဲ information error exclamation warning စရှိသဖြင့်အများကြီးရှိပါတယ်အဲ့ထဲကကျွန်တော်တို့က information တစ်ခုအနေနဲ့ပြတာဖြစ်တဲ့အတွက် information ကိုရွေးပါမယ်တကယ်လို့ error ကိုပြချင်တာဆိုလို့ရှိရင် messagebox icon.error warning ဆို warning အစရှိသဖြင့်ပြပေးလို့ရပါတယ်အခုတော့ information သုံးလိုက်ပါမယ် when page semicolon ကျွန်တော်ကအခုဆိုရင် messagebox ကိုပြမယ် message ရဲ့သူ့အပေါ်က caption ရဲ့ Messagebox button ကို okay ပေးထားတယ်ပြီးသွားရင် icon တော့ information အဖြစ်အသုံးပြုထားပါတယ် run ကြည့်အောင် category မှာ pan လို့ရွေးလိုက်မယ် renew လို့ရွေးလိုက်မယ် show selected နေကြည့်အောင် renew ဆိုတဲ့ message လာတယ်အပေါ်က caption stationery list ပြီးရင် Messagebox button okay ပြီးတော့လို့ရှိရင်ဒီဘက်မှာ Messagebox icon information ဖြစ်ပါတယ်ရမယ်ထင်ပါတယ် show all ကိုဆက်ရေးကြည့်အောင် show all ရဲ့ clip ကိုသွားလိုက်ပါမယ်ဒီမှာတော့ကျွန်တော်တို့ ListBox ထဲမှာရှိတဲ့ stock တွေအကုန်လုံးပြရမှာဖြစ်ပါတယ်ဒါပေမဲ့မတိုင်ခင်မှာကျွန်တော်ဆက်လိုက်ပါမယ် if lst stock ရဲ့ items ListBox ထဲကရှိတဲ့ item အရေအတွက်ဖြစ်ပါတယ်ရွေးထားတဲ့ item အရေအတွက်မဟုတ်ပါဘူးတော့ကောင်းက greater than 0လာလို့ဆက်လိုက်မယ်ဟုတ်ခဲ့တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က ListBox ထဲက item တွေအကုန်လုံးကိုပြမှာဖြစ်ပါတယ် ListBox ထဲက item တွေဟာ AR stock array ထဲက CVO category.selected index က point လုပ်တဲ့ array ထဲက data တွေဖြစ်တဲ့အတွက် ListBox ကို loop ပတ်ပြီးတော့မယူတော့ပါဘူး AR stock ကနေတန်းပြီးတော့ယူလိုက်ပါမယ်ပြမယ့် data အတွက် variable တစ်ခုကြေညာလိုက်ပါမယ် string or stock ဒီချိန်မှာတော့ string ရဲ့ function တစ်ခုကိုကျွန်တော်သုံးပြပါမယ်ဒါကတော့ string.join ဖြစ်ပါတယ် join ဆိုတဲ့ method မှာ parameter နှစ်ခုရှိပါတယ်ပထမတစ်ခုကတော့ separator ပါနောက်တစ်ခုကတော့ array ပါ separator ကိုကျွန်တော် comma လေးနဲ့ထည့်ပေးလိုက်မယ်ပြီးတော့လို့ရှိရင်အနောက်မှာ AR stock ရဲ့ CVO category ရဲ့ selected index လို့ထည့်ပေးလိုက်ပါ string.join ဆိုတာဒီအနောက်က array ထဲမှာရှိတဲ့ element အကုန်လုံးကိုဒီအရှိမပေးလိုက်တဲ့ character နဲ့ဆက်ပြီးတော့ string တစ်ခုဖြစ်အောင်တိစောက်ပေးမှာဖြစ်ပါတယ်ရလာတဲ့ all stock ကို Messagebox.show all stock ပြီးတော့ရင် caption ကတော့ stationery list Messagebox button ကတော့ okay Messagebox icon ကတော့ information run ကြည့်အောင် cancel လို့ရေးလိုက်မယ် mark line လို့ရေးပြီး show selected ကိုနှိပ်ရင် mark line လို့ပြတယ် show all ဆိုရင်ရော box mark line delete လို့ပြပါတယ်ရမယ်ထင်ပါတယ် close အတွက်ကိုရေးအောင် close ရဲ့ clip ကိုသွားလိုက်မယ်ပြီးသွားရင်တော့ this dot close ပါရမယ်ထင်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်ဆုံကြရအောင်